偏卡包面说，就那罗的不要就没叫他加拉比，他比没的你没现代嘛，的路边不要先个成功比的卡嘛，的电脑嘛是的，台湾是度面你那里就那成比的，前阿边就那只有电将标路吧的，阿龙波嘛不要先讲起比吧是，的你没现代比的，所以前呢就那没现，所以讲现呢就那好加路吧的。di mission day ma suin chonoro along ti de atain bikhere chema sono dini ma chonoro offering di bari along shi de dini 2000နဲ့2000အနည်း2020ကျတော့ကျွန်တော်တို့အတွက်လည်းငွေကြေးပိုင်းမှာနည်းနည်းဆုံးရှုံးမှုရှိတာပေါ့နော်ဒါပေမဲ့ဝိညာဉ်ပိုင်းမှာကျတော့ဘုရားရှင်ကောင်းချီးပေးမယ်လို့ယုံကြည်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ကျမ်းစာအနေနဲ့ရှင်ယောဟန်အခန်းကြီး3ငယ်10ခွန်ပထမဆုံးဖတ်ကြားလိုပါတယ်ရှင်ယောဟန်အခန်းကြီး3ငယ်10ခွန်မှာလောကီသားတို့အားအပြစ်ရှင်ရခြင်းကဘုရားသခင်ဒီသားတို့ကိုဤလောကတို့ရှိလွတ်တော်မူသည်မဟုတ်လောကီသားတို့သည်ကိုယ်တော်အားဖြင့်ကယ်တင်ခြင်းတို့ရောက်မယ့်အကြောင်းရှိလွတ်တော်မူ၏ဒုတိယအနေနဲ့ရှင်ယောဟန်အခန်းကြီး15ငယ်9မှာငါသည်စပစ်နွယ်ပင်ဖြစ်၏တင်တို့သည်အခက်များဖြစ်ကြ၏အကျဉ်သူသည်ငါ၌တည်၍ငါသည်လက်သူ၌တည်၏ထိုသူသည်များဆိုတော့အတီးကိုတီးတတ်၏ငါနဲ့ကိုယ်လင်တင်တို့သည်အဘယ်အမှုကိုမျှမတတ်နိုင်တမန်တော်ခန်းကြီး20အငယ်30မှာတခင်အကျွန်ုပ်သည်အဘယ်သို့ပြုရပါမယ်နည်းဟုလျှောက်လျင်တခင်ဘုရားကထားလို့ဓမ္မသစ်မြို့တို့တွားလို့တင်ဆောင်ရဆရာဘူးခွဲခန်းစီမံတမျှတို့ကိုထူမြို့၌ပြောင်းလိုက်မယ်ဟုမိန့်တော်မူ၏ဖတ်ကြားတော်ကျမ်းပိုက်ပေါ်မှာဘုရားရှင်ကောင်းချီးပေးပါစေโอเคဒါဆိုရင်ကျွန်တော်တို့ဒီနေ့ online system ဖြစ်တဲ့အခါမှာအချိန်လေးများပြီးလို့နားထောင်သူတွေအတွက်လေးခေမှဆိုရင်လို့အချိန်တူနဲ့ပြီးဆုံးနိုင်ဖို့ကျွန်တော်တို့စူးစမ်းနေတာဖြစ်တယ်ကျမ်းစာရတော့ယုံကြည်သူအားလုံးပေါ်မှာဘုရားရှင်ကပူပြီးတော့နှုတ်ထမှုဖြစ်စီပါစေလို့ကျွန်တော်ဆုတောင်းပါတယ်အားလုံးပေါ်မှာဘုရားရှင်ကောင်းချီးပေးပါစေဒီနေ့ mission လို့ကောင်းရှင်တတ်ပြီးတော့ကျွန်တော်နည်းနည်းပါပြောလိုပါတယ် mission ဆိုတဲ့စကားဟာ Greek or စကားနဲ့ပြောမယ်ဆိုရင်လွတ်လပ်ရှီလွတ်ချင်းလို့ခေါ်တယ်ရှီလွတ်ပြောတဲ့နေရာမှာရှီလွတ်သူရှိတယ်ရှီလွတ်ခံရသူရှိမယ်ရှီလွတ်တဲ့နေရာရှိတယ်ရှီလွတ်ခံရသူရဲ့စီရင်တဲ့ပါလေအရှင်ခံချက်ဒီရှိတယ်ဒါကြောင့်ဒါ၄မျိုးနဲ့ကျွန်တော်ကြည့်တဲ့နေရာမှာတခုပြီးတခုကျွန်တော်တို့သူဆုံးတဲ့သူရှင်းလို့ရင်နည်းနည်းပါကျွန်တော်ပြောလိုတာဖြစ်တယ်အားလုံးပေါ်မှာဘုရားရှင်ကောင်းချီးပေးပါစေအနက်အဒိတ်ပဲကိုကျွန်တော်တို့ကြည့်တဲ့အခါမှာရှီလွတ်တဲ့အနစ်အဒိတ်ပဲသူရဲ့ဆူလိုချက်သူရဲ့အလုပ်ဘာကြောင့်လုပ်တာလဲဘာကြောင့်ရှီလွတ်တာလဲဒါမျိုးတွေကျွန်တော်တို့အဆောက်အဆုံးကြည့်မယ်ဆိုရင်ထာဝရဘုရားကဒီလောကကြီးကိုချစ်တယ်ဒါပေမဲ့ဒီလောကကြီးအပစ်နဲ့ကျင်လည်တယ်အပစ်နဲ့ပြည့်စုံတဲ့ဒီလောကကြီးဖြစ်တယ်ဒီအပစ်နဲ့လွတ်နိုင်ဖို့ရန်ဘယ်သူကိုရှီလွတ်တာလဲဆိုလို့ရှိရင်ခရစ်တော်ယေရှုကိုရှီလွတ်တာဖြစ်တယ်အဲဒါကြောင့်ဒီမှာကျွန်တော်တို့ပြန်ကြည့်မယ်သူ့ရဲ့ရည်ရွယ်ချက်ကဘာလဲတဲ့သူရဲ့ရည်ရွယ်ချက်ကြတော့လူသားများအားလုံးအပစ်ကနေလွတ်မြောက်နိုင်ဖို့ရန်သူကအသားကိုရှီလွတ်တာဖြစ်တယ်ဆိုတော့ပစ်သားအပစ်များကိုအပစ်သားများကိုအပစ်ကနေလွတ်မြောက်နိုင်ဖို့ရန်ဖျားရှင်ကဒီလောကကြီးမှာသူရဲ့သားတော်ကိုရှီလွတ်ခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့အားလုံးနားလည်ပြီးသားပါဒါကြောင့်ဒီမှာကျွန်တော်တို့ရှီလွတ်တယ်ပြောတဲ့နေရာမှာရှီလွတ်သူရှိတယ်ရှီလွတ်ခံရသူရှိတယ်ပရမချက်ဒါဆိုပရမဆုံးရှီလွတ်သူကဘယ်သူလဲလို့မိခွန်ထုတ်မယ်ဆိုရင်ပရမဆုံးရှီလွတ်သူကထာဝရဘုရားဖြစ်တယ်ရှီလွတ်ခံရခြင်းသူကဘယ်သူလဲဆိုတော့ဘုရားတာဖြစ်ပြီးတော့ဒါမဲ့လူသားကဲတော့ကြွလာတော်မူတော့ခရစ်တော်ယေရှုဖြစ်တယ်ဒုတိယအနေနဲ့ရှီလွတ်သူကဘယ်သူလဲဆိုလို့ရှိရင်ခရစ်တော်ယေရှုဖြစ်တယ်ရှီလွတ်ခြင်းခံရသူကဘယ်သူလဲဆိုတော့တမန်တော်များဖြစ်တယ်တတိယအနေနဲ့အခုခေတ်မှာဆိုရင် modern day မှာဆိုရင်ရှီလွတ်သူကဘယ်သူလဲပြောမယ်ဆိုရင်အတင်းတော်အဖွဲ့ရှိရှီလွတ်ခြင်းခံရတော့သူဟာဘယ်သူလဲဆိုတော့ evangelist များဧဝံဂေလိဆရာများပေါ့နော်ကျွန်တော်တို့ဧဝံဂေလိဆရာများပါစတာများကကျွန်တော်တို့ကိုရှီလွတ်တဲ့နေရာမှာနေရာတီးတီးမှာရှီလွတ်ခြင်းခံရတဲ့သူတွေဟာ
ဝင်ကြီးလေးဆရာများဖြစ်တယ်ဆိုတာ၃မျိုးနဲ့ကျွန်တော်နည်းနည်းပါးပြောလိုတာဖြစ်တယ်ပထမအဆုံးအနေနဲ့ဘုရားရှင်ကဒီလောကကြီးကိုကြည့်တဲ့အခါမှာလူမျိုးရဲ့ disobedience ကြောင့်ပေါ့နော်လောကပျက်စီးသွားပြီးဘယ်လိုနည်းနဲ့မှကင်တင်လို့ရတော့မှာမဟုတ်ဘူးလို့သူသိတဲ့အခါမှာရှင်ယောခန်းကြီး3:15ကနေဖတ်ကြားသွားမယ်ဆိုရင်ခရစ်တော်ယေရှုကိုသူရှင်းလွတ်လိုက်တယ်ရှင်းလွတ်ခြင်းအကြောင်းဆိုတော့ခုနကျွန်တော်တို့ပြောသွားတဲ့အတိုင်းကျွန်တော်တို့အပြစ်ကနေလွတ်မြောက်နိုင်ဖို့ရန်ဒါတော့ယေရှုလောကကြီးမှာကြွလာပြီးတော့ဒီလောကကြီးမှာကြွလာခြင်းနဲ့အဆုံးသတ်လို့မရသေးဘူးဘာဒီသူအကြုံတွေ့ရတာလဲဘာဒီအလုံးလုံးရတာလဲသူအတွက်ဘာဒီ responsibility ဘာလဲဆိုတာရှိတယ်ဒီလောကကြီးမှာခရစ်တော်ကြွလာတဲ့ချိန်မှာသူ့ရဲ့ဘဝကိုကြည့်မယ်သူ့ရဲ့တမိုင်းကိုကြည့်မယ်ဆိုရင်သူကငယ်ငယ်ဘဝကနေတော်လေးပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တစ်ပါးဖြစ်တယ်ဗိမာန်တော်ကြီးထဲမှာသူ12နှစ်အရွယ်လောက်မှာပရောဟိတ်မင်းကြီးတွေနဲ့စကားပြောတယ်ပရောဟိတ်မင်းကြီးတွေပြီးထားတဲ့စကားတစ်ခုမှမဖြေနိုင်တဲ့အရာတစ်ခုမှမရှိဘူး12နှစ်အရွယ်လောက်တကယ်လူသားဖြစ်မယ်ဆိုရင် तू မသိတဲ့အရာအများကြီးရှိမှာပါဒါပေမဲ့ तू ကလူသားလည်းဖြစ်တယ်ဖျားလည်းဖြစ်တယ်သူ့မှာဖျားဖြစ်ရတရားမှာတရားရှိတယ်လူသားဖြစ်ရလည်းတရားမှာတရားရှိတဲ့အခါမှာသူလူသားဖြစ်ရက तू အသိဉာဏ်မများပြီမဲ့သူ့ဖျားဖြစ်ရကမသိတဲ့အရာတစ်ခုမှမရှိဘူးဒါကြောင့်ပယောမြင်းကြီးများရဲ့မိခွန်းထုတ်တဲ့နေရာမှာ तू မဖြေနိုင်တဲ့အရာတစ်ခုမှမရှိဘူးလောကမှာခရိယန်တွေကဆိုလိုမန်မင်းကြီးဆိုတာဟာပညာရှိဆုံးလို့ကျွန်တော်တို့သတ်မှတ်ထားလိုက်တယ်ဒီဆိုလိုမန်မင်းကြီးထက်တောင်မှပညာရှိတဲ့ပုဂ္ဂိုလ်တစ်ပါးယေရှုသာဖြစ်တယ်ဆင်းနှစ်အရွယ်လောက်မှာပေါ့နော်ဒါကြောင့်ဒီယေရှုကဒီလောကကြီးမှာကြွလာတဲ့ချိန်မှာကြွလာခြင်းအဖြစ်အမှုပြီးတော့ပြီးမပြောဘူးဒီလောကမှာလူသားကဲတော့တရှင်နဲ့အစာရှောင်တဲ့ဆုတောင်းတဲ့သမင်းစားတဲ့အမှုတော်ဆောင်တဲ့နေရာတကာမှာသွားတယ်ခက်ခဲတော့သူများကိုကူငီတယ်နတ်ဆူဆွဲတော့သူများကိုလည်းကဲနှုတ်လိုက်တယ်မကျမ်းမာတော့သူများကိုလည်းကျမ်းမာချင်းပေးတယ်လူအပ်တဲ့နေရာမှာကောင်းစုအမှုပြုလိုက်ပြီအဲ့ဒါနဲ့ဆုံးတတ်လို့မရသေးဘူးသူဘာလို့သေးတာလဲသူကကောင်းလို့ရဲ့သားနဲ့ယူဒလူမျိုးတွေအားဖြင့်သူ့ကိုပုံကန်နဲ့တိုက်ခိုက်တယ်အပစ်ရှာလိုက်တယ်အပစ်မဟုတ်တဲ့အရာကိုအပစ်ဖြစ်အောင်လုပ်တဲ့နေရာမှာနောက်ဆုံးမှသူကကားလိုက်ပေါ်မှာတီခန့်တယ်ကားလိုက်ပေါ်မှာတီခန့်ခြင်းဒီဘုရားရှင်ထာဝရဘုရားရဲ့ကြံရှိမှုဖြစ်တယ်သူရဲ့အရှိရှင်ဖြစ်တယ်ဒါဒီထာဝရဘုရားလူသားကဲတော့ကြွလာတော်မူပြီးတော့ဒီကားလိုက်ပေါ်မှာတီခန့်မယ်ဆိုတဲ့သူရဲ့ရှမန်ကင်းသူအဆုံးထိတိုင်အောင်သူလှုပ်ရှားခဲ့တာကျွန်တော်တို့တွေ့ရတယ်ဒါကြောင့်ထာဝရဘုရားကလူသားဖြစ်တဲ့သားတော်ယေရှုကိုရှီလို့တဲ့နေရာမှာသားတော်ကတာဝန်ကြီးအောင်လုပ်ဖို့သူတာဝန်ဖြစ်တယ်သူတာဝန်ဖြစ်တဲ့အတိုင်းသူကကားလိုက်ပေါ်မှာတီချင်းထိတိုင်အောင်သူကတာဝန်ကြီးအောင်လှုပ်ဆောင်ခဲ့တယ်အားလုံးတည်တဲ့အတိုင်းပါပဲเนาะဒါကြောင့်ခရစ်တော်ကသူ့ရဲ့တာဝန်ကြီးတဲ့အခါမှာလောကကမ္ဘာလုံးလူသားအားလုံးအသက်ပြီးလိုက်အသက်ပြီးချင်းအဖြစ်သူအမှုပြီးသွားပြီတဲ့ရှင်ယောဟန်ခန်းကြီး16ပါအမှုပြီးသွားပြီဘာအမှုပြီးတာလဲလောကလူသားများအပစ်ကိုအားလုံးသူအမှုရှင်ရင်ဆိုင်သွားပြီပေါ့တရားရုံးမှာသွားတယ်လို့ပြောမယ်ဆိုရင်ကျွန်တော်တို့သွားမယ့်အစားသူကိုယ်တိုင်သွားပြီးတယ်ပေါ့အိုင်စီဂျေမှာဆိုရင်တော့မြန်မာတပီလုံးအတွက်အောင်ဆန်းစုကြည်သွားတယ်လို့ပေါ့နော်တကယ်တရခံကမသွားဘူးအောင်ဆန်းစုကြည်ကသွားပြီးတယ်သွားကူညီပြီးတာပေါ့နော်ဒီလိုပါပဲကျွန်တော်တို့လောကလူသားအားလုံးအပစ်ထဲကနေကျင်လေတဲ့အချိန်မှာခရစ်တော်ယေရှုကကျွန်တော်တို့ကိုစလုပ်ပြီးတယ်တရားရင်ဆိုင်ပြီးတယ်အမှုကိုအကုန်လုံးဖြည့်ဆည်းပေးလိုက်တယ်ဒါကြောင့်ကျွန်တော်တို့လူသားများအနေနဲ့ဒီအပစ်ကနေကျွန်တော်တို့လွတ်သွားပြီဒါကြောင့်ဘုရားရှင်ရဲ့သားတော်များဖြစ်လာပြီပေါ့နော်ကျွန်တော်တို့ပါစတာတယောက်မိစုံပါစတာတယောက်ကပြောလဲဆိုတော့အာရမ်အပစ်အဖြစ်ငါမတည်တော့ဘူးတဲ့ငါတည်မယ်ဆိုရင်ငါအပစ်ကြောင့်တာတည်ရမှာဖြစ်တယ်ငါရဲ့ဒုစရိုက်ကြောင့်တာတည်မယ်တဲ့နည်းနည်းနားလဲဖို့တော့ခက်တာပေါ့နော်ကျွန်တော်နားလဲတယ်ကျွန်တော်လက်ခံတယ်ဘာဖြစ်လို့လဲဆိုတော့အာရမ်အပစ်ကြောင့်ငါတို့တည်မဲ့ကိစ္စကိုခရစ်တော်ယေရှုကအမှုဖြည့်ဆည်းပြီးတဲ့အခါမှာဒီကိစ္စနဲ့ကျွန်တော်တို့မတည်တော့ဘူးယေရှုကအမှုပြီးသွားပြီသူရဲ့လှုပ်ရှားအကုန်လုံးလှုပ်သွားပြီ
ဟာလေလုယာနာမတော်ချီးမွမ်းပါတယ်ဒုတိယအနေနဲ့ပြန်ကြည့်မယ်ဆိုရင်ခရစ်တော်ယေရှုကခမဲတော်ထာဝရဘုရားရဲ့ရှေခိုင်းခြင်းကိုသူနာခံတယ်လို့ခရစ်တော်ယေရှုကတမန်တော်များကိုပြန်လွတ်လိုက်တယ်ပြန်လွတ်လိုက်တဲ့အခါမှာရှင်မာသက်အခန်းကြီး29မှာတွေ့မယ်ရှင်လောကအခန်းကြီး24မှာတွေ့မယ်ဒီမှာပြောတာလေတင်းတို့တွားလို့ငါ့နာမတော်ဖြင့်ယေရုရှလင်မှာစာရွယ်ဣသရေလနိုင်ငံတက္ကမှာပေါ့နော်တက္ကဘာလုံးမှာငါရဲ့တက်တီဖြစ်ချလို့သူပြောထားတာရှိတယ်အဲ့လိုပဲတမန်တော်12ပါးရှိတယ်တမန်တော်90ရှိတယ်ပရမတ်ကျန်90လွတ်လိုက်တယ်2ယောက်ရှိလွတ်တယ်သူလွတ်တဲ့အချိန်မှာဘယ်လိုတွားရမှလဲရှေးကန်းချက်လီဒီထားခဲ့တယ်သူတို့လည်း2ယောက်တွားတယ်အမှုတော်ဆောင်တယ်ပြန်လာတဲ့အချိန်မှာသူတို့ရှိတီပါလဲအရှင်ခန္ဓာပေါ့နော်ဒီလိုပါပဲနောက်ဆုံးမှာခရစ်တော်ယေရှုတည်တယ်ရှင်ပြန်ထမြောက်တယ်ရှင်ပြန်ထမြောက်ပြီးတဲ့အခါမှာအောလိဗ်တောင်ပေါ်ကနေသူရဲ့မင်းမာတဲ့စကားပေါ့နော်သူရဲ့ဒီဒနာတမန်တော်12ပါးကဆက်လက်လိုက်လျောဖို့အလိုရှိတယ်ဒါကြောင့်12ပါးကိုသူလွတ်လိုက်တယ်လွတ်တဲ့နေရာမှာ12ပါးကယူဒပြည်ရှမာရိယပြည်ပြီးတော့ဂျန်တယ်ပြည်တလျှောက်လုံးမှာသူတို့တွားနိုင်တဲ့နေရာတကမှာတွားဖို့ဘုရားရဲ့အလိုတော်ပဲဒါပေမဲ့ပထမဆုံးတမန်တော်မြတ်ကဘာလုပ်တာလဲသူတို့ယေရုရှလင်မှာပဲရှုနေတာယေရုရှလင်မြို့ကြီးမှာပဲရှုနေတာအပြင်မထွက်ချင်ဘူးဘာဖြစ်လို့လဲအရန်ခင်ကြတာပေါ့ချစ်တယ်တယောက်နဲ့တယောက်အရန်ချစ်တယ်အပြင်မှာမတွားချင်ဘူးနေရာမှာတနေရာမှာပဲအကုန်လုံးရှုတယ်သူတို့ပိုက်စားတဲ့အပြစ်ရှိတဲ့အကုန်လုံးလဲရှုလိုက်တယ်သူတို့မိကွက်ဒီရောင်းတယ်သူတို့အင်ဒီရောင်းတယ်အကုန်လုံးတမန်တော်မြတ်ရှိတော်မှာပဲအကုန်လုံးပုံလိုက်တဲ့အခါမှာဒီမှာပဲပျော်ရွှင်ပြီးတော့စားကြတယ်ကူးကွယ်ကြတယ်ဝတ်ပြုကြတယ်ဂုဏ်တော်ချီးမွမ်းကြတယ်အသက်တည်ခံကြတယ်ဒါပေမဲ့နောက်ဆုံးမှာဘာဖြစ်တာလဲဖခင်ရဲ့အလိုတော်တဏှာမှာတဲမထဲတဏှာမှာပဲနေဖို့မဟုတ်ပဲနဲ့နင်းတို့တွားကြငါရဲ့တက်တည်များဖြစ်ကြနေရာတကာမှာတွားအဲ့ဒါလူသားအနေနဲ့သူတို့စဉ်းစားလိုက်တယ်စဉ်းစားတဲ့အခါမှာဟိုမှာတော့မတွားနဲ့ဒီမှာမတွားနဲ့ဒီမှာပဲငါတို့หนีကြရအောင်အဆူရကနေလေငါတို့ကိုတတ်ဖို့ကြိုးစားနေတယ်တဲ့ဒုက္ခပြီးနေတယ်ဒီမှာပေါင်းကြရအောင်လို့သူတို့ဗာလဲတဏှာထဲမှာနေတဲ့အခါမှာအဆူရကနေဘာဖြစ်တာလဲဖြစ်အောင်ပေါ့နော်ဒုက္ခအရှင်ရဲ့ချင်းကြောက်ခဲ့တယ်တိုက်ခိုက်မှုတွေပေါ်လာတယ်အဲ့လိုဖြစ်လာတဲ့အခါမှာတမန်တော်များအားလုံးတဏှာထဲမှာနေလို့မရတော့ဘူးသူတို့တွားလို့ရတဲ့နေရာတကမှာတွားတယ်ဥပမာသောမတ်ဘယ်နေရာရောက်သွားလဲအိန္ဒိယပြည်ရောက်သွားတာပေါ့သူတို့နေရာတကရောက်တဲ့နေရာမှာလုံးဝကြောက်စိတ်မရှိတော့ဘူးနေရာတကမှာတက်တိခါနဲ့ခရစ်တော်ကြောင့်ကိုပြောင်းချသွားတာပေါ့နော်ဒီလိုပြောတဲ့နေရာမှာအောင်မြင်ခြင်းရှိတယ်အောင်မြင်ခြင်းရှိတဲ့အခါမှာတင်းတော်လေးတူတက်တဲ့ဂျေရုရှလင်မြို့ပေါ်မှာလေ3000တူတက်လာတဲ့9000တူတက်လာတဲ့တနေ့ပြီးတနေ့တူတက်လာတဲ့အခါမှာယူဒလူမျိုးတွေအနေနဲ့မနာလိုမှုအပြင်သူတို့ကိုတိုက်ခိုက်လိုက်တယ်ရန်ဆိုင်လိုက်တယ်ပေါလုကိုအပစ်တင်တယ်ပီတာကိုအပစ်တင်တယ်ဂျောင်းကိုအပစ်တင်လိုက်တဲ့အခါမှာထောင်ချဖို့တတ်ဖို့ကြိုးစားနေတဲ့အချိန်မှာဒီတမန်တော်များအကုန်လုံးတဏှာထဲမှာနေလို့မရတော့ဘူးနေရာတီးတီးမှာတွားတယ်ဖြင်းကြတယ်ဘာဖြစ်လို့လဲကြောက်လို့ပေါ့သူတို့တင်းရှောင်ကြတော့ကြတာပေါ့နော်ဒါတွားရှောင်တာလေဖခင်အလိုတော်ပဲအဲ့လိုမရှောင်ပဲနဲ့ဒီမှာနေခဲ့မယ်ဆိုရင်စမာရိယမှာတရားဟောလို့မရဘူးအန်တိုမှာတွားလို့မရဘူးဂါလိလဲပြည်မှာတွားမှာမဟုတ်ဘူးဂျန်တယ်လို့ရှိမှလည်းတွားမှာမဟုတ်ဘူးနောက်ဆုံးမှဆိုရင်အဲ့လိုဖခင်ရဲ့ရှီလွတ်တဲ့ပုံကူများအနေနဲ့တာဝန်ကြီးအောင်ဖခင်ကလမ်းညွှန်ပြီးတော့ခက်ခဲမှုနဲ့သူတို့ကိုရှီလွတ်လိုက်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့နာခံမှုနဲ့ရှိမယ်ဆိုရင်ခက်ခဲမှုကြုံမှာမဟုတ်ဘူးဒါပေမဲ့နာမခံဘူးဆိုရင်တခါတလေခက်ခဲမှုကြုံမှာပေါ့ဒါတွေကမဆာချင်းလို့ခေါ်တယ်နော်ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်ပြောလို့တယ်အခုခေတ်မှာဒီလိုခရစ်တော်ယေရှုကတမန်တော်များကိုရှေ့ခိုင်းတယ်လို့ပေါ့နော်အခုချိန်မှာကျွန်တော်တို့အဖွဲ့ရှိတယ်အတင်းတော်ရှိတယ်ကျွန်တော်တို့ UPC မှာကြည့်မယ်ဆိုရင်ဒီမှာကျွန်တော်တို့ဌာနချုပ်ရှိတယ် district အတီးတီးမှာတို့ရဲ့ district ဌာနချုပ်တွေရှိတယ် area မှာလည်း area ရုံးတွေရှိတယ်ဒီဟာကြီးကျွန်တော်တို့ missionary လုပ်တယ်ပြီးတော့ evangelist တွေလုပ်တယ်ပေါ့နော်အခုကျွန်တော်တို့ဌာနချုပ်ကနေ mission department အနေနဲ့တောင်ပိုင်းမှာ evangelist 7 ပါးရှိတယ်ရှမ်းပြည်နယ်မှာ10 ပါးရှိတယ်
ကျွန်တော်တို့ရှီလွတ်လိုက်တဲ့အတတ်နိုင်ဆုံးလုံလောက်တွေဖြစ်စီမလုံလောက်တွေဖြစ်စီအတတ်နိုင်ဆုံးကျွန်တော်တို့ကူညီတယ်ပေါ့နော်ဥပမာအခုဒီနေ့မှာကျွန်တော်တို့တောင်ပိုင်းမှာဆိုရင်ဘုရားကျောင်းလေးဆောက်ထားတယ်အခုဆမီးမှာဆိုရင်ဘုရားကျောင်းတစ်ကျောင်းအမတ်တင်မှာဘုရားကျောင်းတစ်ကျောင်းအမတ်နီမှာဘုရားကျောင်းတစ်ကျောင်းကန်တုံမှာဘုရားကျောင်းဆောက်တယ်နေရာတကာမှာကျွန်တော်တို့UPC အနေနဲ့ဘုရားကျောင်းဆောက်နေတယ်ဘာကြောင့်ဆောက်တာလဲဆိုတော့ဟူဒီတာမှာရှိတဲ့ evangelist များပါစတာများကိုလည်းအတတ်နိုင်ဆုံးလစာကိုအတတ်နိုင်ဆုံးကူညီကြတယ်အဲ့ဒါကျွန်တော်တို့တာဝန်ပေါ့နော်ခရစ်တော်ယေရှုကတမန်တော်များရှေ့ခိုင်းတယ်လို့ဒီယုံချုပ်ကနေနဲ့တိတိမှာရှိတဲ့ evangelist များကိုကျွန်တော်တို့ရှေ့ခိုင်းလိုက်တယ်ဒေစုကတိတိကနေကျွန်တော်တို့ဒေစုကနေ evangelist ရှေ့လွတ်လိုက်တယ် central ဒေစုကနေ evangelist ရှေ့တယ် northern shift ကနေ evangelist ရှေ့တယ်ကလီ1ကနေရှေ့တယ်2ကနေရှေ့တယ်3ကနေရှေ့တယ် area တိတိကနေသူတို့ evangelist တွေရှိတယ်ယာနီပါရှိတယ်ဒါဆိုရင်ကျွန်တော်တို့တာဝန်တော့ဘယ်လိုလဲလို့ကျွန်တော်နည်းနည်းပါးပါးပြောလို့တယ်ဒီမှာခရစ်တော်ယေရှုကဘာပြောလဲဆိုတော့ငါဒီစပစ်ຫນွယ်ဖြစ်သည်စပစ်ຫນွယ်ပင်ဖြစ်သည်တင်တို့အခက်ဖြစ်သည်မတီးတော့အခက်ဒီအကုန်လုံးပြန်ခုတ်လဲမှာဖြစ်တယ်တဲ့ဒါနဲ့စဉ်းစားမယ်ဆိုတက်တော်လေးစဉ်းစားဖို့ကောင်းတယ်ကျွန်တော်တို့ကအမှုတော်ဆောင်တဲ့နေရာမှာတာဝန်ရနဲ့ဆောင်တဲ့အခါမှာအောင်မြင်ခြင်းနဲ့ပါတယ်အောင်မြင်ခြင်းနဲ့ပါတယ် evangelist ထွက်တယ်အောင်မြင်ခြင်းမရှိဘူးငါမှုတော်ဆောင်ထွက်တယ်ဆိုတာတွားတယ်ဘာမဲ့ဘာဒီတွားလို့တာလည်းမတည်ဘူးဒါမဲ့စေတနာရှိနဲ့လုပ်မယ် compassion နဲ့တကယ်လုပ်မယ်ဆိုမအောင်မြင်စရာအကြောင်းမရှိဘူးဒါကြောင့်ကျွန်တော်နည်းနည်း evangelist မြောက်ကိုကျွန်တော်နှိုးဆော်ခြင်းနဲ့တင်တွားတဲ့ကိစ္စကဘာကိစ္စလဲဆိုတာကျွန်တော်တို့တွားတဲ့ကိစ္စကိုသိရှိလိုပါတယ်ခရစ်တော်ယေရှုလောကမှာကြွလာခြင်းနဲ့ကဲတင်ဘာဒီလောကကဘာလုံးကိုကဲတင်ခြင်းတို့ဆန္ဒနဲ့လာတာဖြစ်တဲ့အတွက်ကြောင့်ကားလိုက်ပေါ်မှာတိခါနဲ့ဒါကြောင့်ကျွန်တော်တို့ဒီမှာရှိတဲ့အမှုတော်ဆောင်ရှာရီလေကျွန်တော်တို့ဘာကြောင့်ဒီမှာလောကမှာရှိတာလဲရှိပိတာတင်သားများကိုခက်ခဲတဲ့နေရာမှာယုံကြည်ခြင်းပိုင်းမှာအားနေတဲ့နေရာမှာကုငင်နိုင်ဖို့ကျွန်တော်တို့ဇက်တည်တာဖြစ်တယ်ဆိုတာနားလည်ဖို့ကောင်းတယ်ပြီးတော့ evangelist များအနေနဲ့မတိတီးတဲ့ဒေတာမှာတွားပြီးတော့မယုံကြည်တော့သူများကိုယုံကြည်သူများဖြစ်အောင်လှုပ်ဆောင်ဖို့ရငါတို့ခိုင်းတာဖြစ်တယ်ဆိုတော့အားလုံးသိရှိလိုပါတယ်ဟာလေလုယာနည်းနည်းနားကြလွှဲမှကျွန်တော်နည်းနည်းစိုးရင်တယ်နားကြမလွှဲမနေနဲ့ယေရှုကကျွန်တော်တို့ကိုလွတ်တဲ့နေရာမှာပျောက်ဆုံးသောဝိညာဉ်များကိုခေါ်ဖို့ရလွတ်ထားတာဖြစ်တယ်ဆိုတာသိဖို့လိုတယ်ကျွန်တော် evangelist လုပ်တဲ့အချိန်မှာ1980ခု88မှာကျွန်တော်ရဲ့စိတ်ထဲမှာကျွန်တော်ဘာခံစားတာလဲဆိုတော့ကျွန်တော်ကိုအခုဒေရှုကနေ evangelist လို့လွတ်ထားတယ်လစာ300ပေးတယ်ဒီလစာ300ဆိုတာဘာအတွက်လဲလို့ကျွန်တော်စဉ်းစားလိုက်တဲ့အခါမှာပျောက်ဆုံးသောဝိညာဉ်များကိုဖန်ဆီးဖို့ရန်ကျွန်တော်ကိုဒီလစာပေးတာဖြစ်တယ်ဆိုတာကျွန်တော်သိတဲ့အခါမှာဒီလစာဘယ်လို300မှာလဲကျွန်တော်ကိုရဲ့တော့3မဲ့ဆိုရင်ကျွန်တော်အမင်္ဂလာရှိသွားမှာဘောလို့ခံစားချက်ရှိတဲ့အခါမှာတနစ်အတွင်းမှာအင်မတလာတော့မှကျွန်တော်မနေဘူးတွေ့တဲ့မြတ်လူကိုအားလုံးကျွန်တော်ခရစ်တော်အကြောင်းကိုပြောတယ်လူငယ်နဲ့တွေ့တဲ့ခရစ်တော်အကြောင်းပြောတယ်လူကြီးနဲ့တွေ့တဲ့ခရစ်တော်အကြောင်းပြောတယ်ဖူးကြီးနဲ့တွေ့တဲ့ခရစ်တော်အကြောင်းပြောတယ်အဖွားကြီးနဲ့တွေ့တဲ့ခရစ်တော်အကြောင်းပြောတယ်ယောမပြောသွားတယ်ခုစိတ်လို့တယ်ဒါခရစ်တော်အကြောင်းကိုပြောတဲ့နေရာမှာဘုရားရှင်ကအောင်မြင်ခြင်းပေးတယ်ဒီနေ့လူငယ်များဒီနေ့ evangelist များကိုလည်းကျွန်တော်အားပေးလို့ပါတယ်ကျွန်တော်လို့လောက်ကြပါအောင်လို့ကျွန်တော်အားပေးလို့ပါတယ်ကျွန်တော်ခံစားတယ်လို့တင်းလက်ခံစားလိုက်လို့ရှိရင်ဒီမှာနူးထမှုရှိတယ်နူးဆော်မှုရှိတယ်ဒါဆို evangelist လုပ်ငန်းမှာအောင်မြင်မှုရှိနိုင်ဖို့အဓိကချက်ကျွန်တော်တို့စိတ်တဘောထားပဲကျွန်တော်တို့စိတ်တဘောထားဆိုတဲ့နေရာမှာပျောက်ဆုံးသောဝိညာဉ်ကိုတကယ်ချစ်သလားတကယ်ချစ်တဲ့လူတစ်ယောက်ကိုတွေ့တယ်အဲ့လူတစ်ယောက်တွေ့တာနဲ့အော်ဒီလူတည်သွားခဲ့တယ်ဆိုသူဘယ်ရောက်မှာလဲဘယ်သွားမှာလဲငရဲပြီသွားမှာလားကောင်းကင်ဘုံသွားမှာလားကျွန်တော်တို့ချက်ချင်းတုံးတက်လို့ရတယ်မယုံကြည်သူများကိုတွေ့တဲ့အခါမှာအော်တကယ်ချင်းအော်ဖွာနင့်တည်သွားတယ်ဆိုလို့ရှိရင်ငရဲပြီသွားမှာငါသိတယ်ကျွန်တော်တို့သိတာပေါ့ဒါပေမဲ့ဒီစကားတော့ထွတ်မပြောဘူးပေါ့မပြောပြီးမဲ့ဒီစိတ်နှလုံးထဲကနေခံစားတယ်ဒီခံစားချက်အပြင် compassion ရှိတယ်ဒီ compassion အပြင်မပြောင်းလို့မနေတဲ့ဘဝမှာရောက်သွားတယ်ဒါကြောင့်သူ့နာကိုကတ်လိုက်တယ်ကိုအဖွားရဲ့ဦးရဲ့
ตั้งเงเช่นเน้นคริสโดยงชีดลาคริสโดเล็ดคันดลาคริสโดตีดลาเปียวไลดมาตีบุเปียวเลยสุดซาเปียวโลยาปีบ่อาคูเกตเอเวนเจลิสดิลูตัวระเนลูตีเดโลชาปาเรเนาะชาปาเรตะเกชาปาเรจนตองไปอยู่อดีกาตาวันจูเรนี่อามาจนตัวแค่เดตองไปมาตัวเรกามาพาสตามียาเอเวนเจลิสพิยามียาปมาจนเปียวแค่เดเตนโดดีตามาเตนโดลูมิวรีพิดเดตะชาลูมิวรีมาฮบูเตนโดลูมิวปมาเตนโดตาวันชีเดโลဒါကြောင့်တင်တို့ရှိတနာရှိနေတို့အမှုတော်ဆောင်တယ်ဆိုရင်တူတက်ကိုတူတက်ရမှာဖြစ်တယ်ကျွန်တော်ဥဆောင်တဲ့နေရာမှာတွားတဲ့အချိန်မှာဆိုရင်6နှစ်လောက်ရှိပြီဒါပေမဲ့ကျွန်တော်ရှိတဲ့အချိန်မှာလူဦးကြီး600ကျော်တွားပြီဒါပေမဲ့တူတက်မှုမရှိဘူးနောက်တနည်းကျတော့900ကျော်ဖြစ်လာတယ်ဘာကြောင့်လဲကျွန်တော်နည်းနည်းစိတ်မကောင်းဘူးဘာဖြစ်လို့စိတ်မကောင်းတာလဲတူတက်မဲ့အစားဘာဖြစ်လို့ကြာရှင်းသွားတာလဲဒါရန်ခက်တာပေါ့ကျွန်တော် mission mile လို့ရှေ့တဘောထားရှိတဲ့အခါမှာ mission တင်တန်းတက်တဲ့နေရာမှာ India ကျောင်းတက်တော့က mission subject မှာကျွန်တော်တို့တင်ကြားတဲ့အရာတခုကျွန်တော်ပြောပြလို့ပါတယ်ဒါကြောင့်အတင်းတော်တီကျွန်တော်တို့အားလုံးဟာဘာဖြစ်လို့အတင်းတော်ဇတ်တီတာလဲခရစ်တော်အတွက်တက်တီများဖြစ်ဖို့ရဇတ်တီတာဖြစ်တယ်ပြီးတော့ဘုရားရှင်ယေရှုကကျွန်တော်တို့ကိုအတီးဖို့ရအလိုရှိတယ်အတီးမတီးတော့အခက်ကိုငါခုတ်လဲလိုက်မယ်လို့ပြောထားတာရှိတယ်ဒါကြောင့်10နှစ်အတွင်း9နှစ်10နှစ်အတွင်းမှာလုံးဝအောင်မြင်မှုမရှိဘူးဆိုရင်ဆက်လက်အမှုတော်ဆောင်တာချက်ဇတ်တန်တော်တာအကောင်းဆုံးပါပဲ10နှစ်လောက်တဲ့အချိန်မှာမအောင်မြင်ဘူးဆိုရင်အနည်း20လောက်အောင်မြင်မှာမဟုတ်ဘူးအနည်း30လောက်အောင်မြင်မှာမဟုတ်ဘူးတစ်သက်လောက်အောင်မြင်မှာမဟုတ်ဘူးငါအမှတကယ်မအတိကျွန်တော်အပြစ်ပြောလိုက်မယ်ဒါကြောင့်ခရစ်တော်အတွက်မင်းဘလူဇတ်တီတာလေခရစ်တော်အတွက်ဘလူအမှုတော်ဆောင်တာလေစေတနာရှိနဲ့ဆောင်သလားစိတ်တဘောထားကြီးနဲ့ဆောင်သလားဒါအဓိကပဲပြောင်းဆောင်တော်ဝိညာဉ်မျိုးကိုတကယ်ချစ်သလားလာစာပဲယူပြီးတော့ဒါနဲ့စိတ်ချတာလားဒါနဲ့ကျင့်တတ်ပြီလားမကျင့်တတ်နဲ့ဒါလာစာစားတာဘာကြောင့်လဲခရစ်တော်အတွက်တက်ဖြစ်ဖို့လာစာစားတာဖြစ်တယ်ဆိုတာကကျွန်တော်နည်းနည်းပွန့်လင်းပြောချင်တယ်ဒါမှန်မဲ့နော်အထင်မလွှဲနဲ့ကျွန်တော်ကောင်းပြောမယ်မစ်ရှင်လုံးငါဆိုတာဘာလဲဆိုကျွန်တော်တင်တန်းတက်လုံးမယ်ဆိုကျွန်တော်ခက်ခဲတဲ့ဒီတာသူတို့မဇတ်တီနိုင်တဲ့ဒီတာမှာကျွန်တော်စပြုမှာမဟုတ်ဘူးမစ်ရှင်လုံးငါဆိုတာဘယ်မှာစရမှာလဲတဲ့မြို့ပေါ်မှာစပါတဲ့တောရွာမှာမစနဲ့တောရွာကနေမြို့ပေါ်မှာအမှုတော်ဆောင်လို့မရဘူးတဲ့မြို့ပေါ်မှာစပါမြို့ပေါ်ကနေတီတူတက်လာတဲ့အခါမှာဒီမြို့ပေါ်တဲတော်ကနေတောရွာမှာတော်လို့ရတယ်တဲ့မလားခုကျွန်တော်တို့တိုက်ပြီးခုကြည့်မယ်ဆိုရင်တိုင်းနဲ့ပြည်နယ်ဆိုဆက်လူခုရှိတယ်တိုင်းနဲ့ပြည်နယ်ဆိုချင်းပြည်နယ်ဆိုတာအခက်ခဲဆုံးအဆင်းရဲဆုံးဒေသဖြစ်တယ်ဒီဒေသမှာကျွန်တော်တို့ UPC များနေတယ်အလဲပိုင်းချင်းပြည်နယ်နဲ့မြောက်ပိုင်းချင်းပြည်နယ်မှာကျွန်တော်တို့များတယ်တောင်ပိုင်းမှာကျွန်တော်တို့တာဝန်ယူတဲ့နေရာမှာတောင်ပိုင်းကိုကျွန်တော်နည်းနည်းခွန်အားပေးလို့တယ်စိတ်တဘောထားကိုနည်းနည်းမြင့်တင်လိုက်ပြောဆောင်တော့ဝိညာဉ်ရချစ်မေတ္တာကိုရှိပါအဲ့လိုရှိမှတာလျင်အမှုတော်ဆောင်ခြင်းလုပ်ငန်းအောင်မြင်တော်မှာဖြစ်တယ်အောင်မြင်တဲ့အခါမှာမိမိကိုဇတ်တင်နိုင်မယ်မိမိကိုဇတ်ဒီတာမကတူတပါးဒီတာမှာလေကျွန်တော်တို့အမှုတော်ဆောင်ဖို့ဖျားချလို့တော့ရှိတယ်ဆိုတာကျွန်တော်နည်းနည်းခွန်အားပေးလို့ပါတယ်ဒီနေ့အတွင်းမှာကျွန်တော်တွက်ကြည့်လိုက်တော့တောင်ပိုင်းမှာဖျားเจ้าဆောက်ဖို့ကျွန်တော်တို့ပြီးလူထားတဲ့ပိုက်ဆံတင်း200ကျော်သွားပြီတင်း300နီးပါးရှိတယ်တောင်ပိုင်းမှာကျွန်တော်ပြီးစတာမနေတော့ဘူးဒါပေမဲ့သူတို့ဇက်တီတင်ပြီးမဇက်တီနိုင်ဒီဘူဘာကြောင့်လဲဆိုသူတို့စိတ်တဘောထားလူတယ်လို့ကျွန်တော်မြင်တယ်တောင်ပိုင်းတာမဟုတ်ဘူးဒီတာတီမှာရှိတဲ့ evangelist များကျွန်တော်တို့ pastor များစိတ်တဘောထားလိုအပ်တယ် mission လုံးက mission minded ရှိဖို့လိုအပ်တယ်လို့ကျွန်တော်ခေါ်အားပေးလို့ပါတယ်အားလုံးဖခင်ရှင်ကောင်းချီးပေးပါစေဒါကြောင့်ထာဝရဘုရားကခရစ်တော်ယေရှုကိုလောကမှာသူရှိလို့တဲ့ချိန်မှာခရစ်တော်ယေရှုကသူ့ရဲ့တာဝန်ကြီးပွန်ဖို့ကြိုးစားနေတယ်ကားရဲ့ပေါ်မှာတည်ခံတယ်ခရစ်တော်ယေရှုကတမန်တော်များကိုတက်တည်ခံဖို့ပြောလိုက်တဲ့တမန်တော်များဖန်ခံတယ်အသက်ခံခဲ့တယ်ခရစ်တော်တို့လုံးဝရဲရဲချင်းရှိပြီးတော့ဗာလေခရစ်တော်ရဲ့တည်ခြင်းတရားတကြိုခြင်းတရားရှင်ပြန်သားမျိုးချင်းကိုရဲရဲဆိုပြောတဲ့အခါမှာအတင်းတော်တူတက်တယ်ကျွန်တော်တို့ခင်မှာဆိုဒီလိုပဲပြောတယ်အတင်းတော်တူတက်တယ်ဒီနောက်ဆုံးတော့ကာလမှာပြလို့လဲဘာဖြစ်လို့မတူတက်တာလဲကျွန်တော်လူငယ်ဘဝကျွန်တော်အင်ထောင်မကြခင်ဘဝကိုကျွန်တော်တွေးမိတယ်
ကျွန်တော်လူငယ်ဘဝမှာကျွန်တော်စိတ်တဘောထားကိုဖျားရှင်ကကောင်းချီးပေးတယ်လို့ကျွန်တော်ခံစားတယ်အောင်မြင်ခြင်းပေးတယ်ရဲရဲမှုလည်းရှိတယ်ပြောင်းရတဲ့လေးဆက်တဲ့လည်းရှိတယ်လုံးဝကျွန်တော်မကြောက်ဘူးနေရာတကာမှာခရစ်တော်ကြောင့်တွားပြောတယ်ဒါကြောင့်အောင်မြင်မှုရှိတာပေါ့ဒါဆိုနောက်ဆုံးတော့ကာလဒီယခင်မှာ evangelist များအနေနဲ့ဘာဖြစ်လို့အောင်မြင်မှုမရှိတာလဲရဲရဲမှုမရှိသေးလို့အောင်မြင်မှုမရှိတာပျောက်ဆုံးသောဝိညာဉ်များကိုချစ်ချင်းမေတ္တာမရှိလို့အောင်မြင်ခြင်းမရှိတာမပြောင်းရဲလို့အောင်မြင်ခြင်းမရှိတာမတွားရဲလို့အောင်မြင်ခြင်းမရှိတာဒါပိုက်ဆံပဲမချီနဲ့နော်အောင်မြင်ခြင်းရှိအောင်ကြိုးစားပါနောက်ဆုံးမှာကျွန်တော်တို့ကြည့်မယ်ရှင်ရှီလော့ခံရသူကဘာလဲအရှိယန်ခံရမယ်တဲ့ကျွန်တော်တို့အောင်မြင်ခြင်းမရှိဘူးဆိုရင်အရှိယန်ခံစားဘာမှမရှိဘူးအောင်မြင်ခြင်းရှိမယ်ဆိုရင်အရှိယန်ခံဖို့အများကြီးရှိတယ်အောင်မြင်လေလေပျောက်လေလေမအောင်မြင်လေလေမျက်နှာပုတ်လေလေဖြစ်သွားတယ်နော်မအောင်မြင်လေလေမျက်နှာပုတ်လေလေအောင်မြင်လေလေမျက်နှာပြုံးလေလေပေါ့အောင်လေပျောက်လေပေါ့ရှုံးလေဘာလဲရှုံးလေဘယ်လိုပြောမှလဲမမလို့ရှုံးလေဒေါသထွက်လေအောင်မြင်လေလေပျောက်လေလေပေါ့ဒါကြောင့်အမှုတော်ဆောင်တဲ့နေရာမှာအောင်မြင်ခြင်းရှိတယ်ဆိုရင်ချီးမွမ်းခြင်းရတယ်ချီးမွမ်းခြင်းရတဲ့အခါမှာပျော်ရွှင်ခြင်းရှိတယ်ပျော်ရွှင်ခြင်းရှိတဲ့အခါချီးမွမ်းတဲ့နေရာမှာဘာလဲခွန်အားရှိတယ်ခွန်အားရှိတဲ့အခါမှာနူးထမှုရှိတယ်နူးထမှုရှိတဲ့အခါမှာနူးဆော်မှုရှိတယ်နူးဆော်မှုရှိတဲ့အခါမှာအမှုတော်ဆောင်ခြင်းရှိတယ်အမှုတော်ဆောင်ခြင်းရှိတဲ့အခါမှာအောင်မြင်ခြင်းရှိတယ်အောင်မြင်ခြင်းအပြင်ပျော်ရွှင်ခြင်းအပြင်နူးထမှုအချင်းနူးဆော်မှုအပြင်အောင်မြင်ခြင်းပြန်လာတာပေါ့အဲ့လိုတန်တရားလဲတော်မှာဖြစ်တယ်ဟာလေလုယာဒါကြောင့်ဒီနေ့ကျွန်တော်တို့ယူပြီးဆက်တင်းတော်တင်းသားများအားလုံးဖျားရှင်ကဒီလောကမှာအသက်ရှင်ဖို့ဒါမဟုတ်ပဲနဲ့ခရစ်တော်ရဲ့ခရစ်တော်အတွက်တက်တည်များဖြစ်ဖို့ရန်ဖျားလိုတော်ရှိတယ်လို့ကျွန်တော်ပြောလိုပါတယ်ဒါကြောင့်ကျွန်တော်တို့ mission ပြောတဲ့နေရာမှာကျွန်တော်တို့ရှီလွတ်ခံရသူများဖြစ်တယ်အတဲတော်ကနေရှီလွတ်တယ်ဖျားကနေရှီလွတ်တယ်ခရစ်တော်ကနေရှီလွတ်တယ်အတဲတော်ကနေရှီလွတ်တယ်နောက်ကာလမှာကျွန်တော်တို့ထပ်ပြီးတော့ရှီလွတ်ရမှာဖြစ်တယ်အခုချိန်မှာ evangelist တပါးကနောက်နေ့ကျန် pastor ဖြစ်လာမယ်နောက်နေ့ကျန်ခေါင်းဆောင်ကြီးဖြစ်လာမယ်ခေါင်းဆောင်ကြီးဖြစ်လာတဲ့အခါမှာသူပြည့်လက်ပြန်ရှီလွတ်မှာပေါ့အောင်မြင်ခြင်းမရှိဘူးဆိုရင်တင်ရှီလွတ်တဲ့အချိန်မှာအဲ့လိုခေါ်အားပြဖို့ပြရမလားဒါစဉ်းစားဖို့လိုအပ်တယ်ဒါကြောင့်အောင်မြင်ခြင်းအပြင်ခွန်အားပြတဲ့နေရာမှာလဲပြက်သားရဲရင်ပြောလို့ရတယ်ကျွန်တော်ပြောရဲတယ်ကျွန်တော်ဘဝမှာဘုရားကဦးဆောင်တာပေါ့ကျွန်တော်လည်းချစ်ကပ်တာပေါ့စိတ်နှလုံးအကျွေးမဲ့အမှုတော်ဆောင်မယ်ဆိုတော့အောင်မြင်ခြင်းရှိတယ်ကျွန်တော်မှတမိုင်းရှိပြီအခုခေတ်မှာ evangelist များနေတော့တမိုင်းရေးလို့ရပြီလားရေးလို့ရအောင်အခုခေတ်စွန်တင်လို့ရှာတဲ့ချိန်ကာလဖြစ်တဲ့တော့ကျိုးစားပါခရစ်တော်အတွက်အမှုတော်ဆောင်ပါခရစ်တော်အတွက်အောင်မြင်မှုရှိမယ်ဆိုတင်အတွက်တမိုင်းကောင်းရေးတာဖြစ်တယ်ဟာလေလုယာအောင်မြင်မှုမရှိဘူးဆိုတမိုင်းမကောင်းဘူးအောင်မြင်မှုရှိမယ်ဆိုတမိုင်းကောင်းမယ်အခုကျွန်တော်ကဖျားရှင်အားဖြင့်တမိုင်းရေးရှာရှိတယ်ဒါမဲ့ဒါကျွန်တော်တော်ပြီးမပြောဘူးထပ်ပြီးတော့ဒါတက်ပူပြီးတော့ကြီးမားတဲ့အမှုတော်ကိုဘယ်လိုဆောင်ပါလဲကျွန်တော်စိတ်ထဲမှာရှိသေးတယ်ကျွန်တော်ဆုတောင်းတယ်ကိုတော့နောက်တစ်ခါပြောဆောင်တော်ဝိညာဉ်များကိုများဖားနိုင်ဖို့ရလမ်းပြပို့ဆောင်တော်မူတာကျွန်တော်ဆုတောင်းချင်ကျွန်တော်အချိန်မပေးသေးဘူးရုံလုံးကနေပဲကျွန်တော်အချိန်ယူတယ်ကိုကျွန်တော်စိတ်ကပ်မယ်ကျွန်တော်ဆုတောင်းတယ်တကယ်ဆုတောင်းတာဒါကြောင့်ကိုတို့အတွေ့အမှုတော်ဆောင်တဲ့နေရာမှာလောကရေးရာကိုမစင်စားနဲ့ပြောဆောင်တော်ဝိညာဉ်ကိုသာစင်စားပါခရစ်တော်ရဲ့စကားကိုသာစင်စားပါပြောဆောင်တော်ဝိညာဉ်များကိုဘယ်လိုနည်းနဲ့ရနိုင်မှာလဲဆုတောင်းပါဖျားရှင်ကလမ်းပြမှာပါမဆိုးရင်နဲ့ဖျားကိုကြည်ပါဖျားကိုဦးတည်ပါအဲ့လိုဦးတည်ခြင်းအပြင်အောင်မြင်ခြင်းဆိုတာတက်မှာမရှိဘူးဖျားမှာပဲရှိတယ်ပြောဆောင်တော်ဝိညာဉ်များကိုရရှိနိုင်ဖို့ရကျွန်တော်တို့ခွန်အားမှာမရှိဘူးဆုတောင်းခြင်းအပြင်ဖျားလက်ထဲမှာပဲရှိတယ်ဆုတောင်းမဲ့ဆိုရင်ဘုရားကနွန်ပြမှာသူရဲ့လမ်းပြခြင်းကိုလိုက်တော်မဲ့ဆိုရင်အောင်မြင်ခြင်းရှိတယ်ရဲရင်မှုရှိရမယ်ဘုရားတော့ဇတ်တည်နိုင်ရမယ်တစ္ဆာရှိရမယ်အဲ့လိုရှိချင်တာပြင်မစ်ရှင်လုပ်ငန်းဆိုတာအောင်မြင်မှာဖြစ်တယ်ဆိုတာကျွန်တော်အနောက်ဆုံးအနေနဲ့ပြောလိုပါတယ်ဒါကြောင့်ဒီမှာရှိတဲ့ကျမ်းစာတော်ယုံကြည်သူများအဝိမရှိတော့ယုံကြည်သူအားလုံးကျမ်းစာတဲ့အခါမှာစိတ်ထဲမှာပါခံစားချက်ရှိတာလေအခုကျွန်တော်ပြောတဲ့အတိုင်းပြောဆောင်တော်ဝိညာဉ်များကိုတင်စင်စားဖို့တလား
พยาก็ดีโลกาจีกูเส้นซาโลโลกาจีมาลูตาเกโดจวลาเรดาชุนจนเรามิวปอกานี่ตัวอยู่ตัวพวกเคลาเองกานี่ตัวเดียวตัวพวกเคลามิวปอกานี่มาจงจีตูยาเดมาตัวพวกเคสีลาดาสีเดชุนชิมิตามาจนเรามาลูสีทีเดสุดาเปียวโลยาเรดาจังมีกูมองมาอาลงพยาเชตัวอัตสินจาสุพยาชินตัวมิชโลงานมาโลจาสุอาลงปอมาพยาชินของจีพีบาสิสู้ต้องใจยาวกุโรชิมพยาโลกามาตาโรกุชิลปีตาโรเยซูดีโลกาลูตามียกูซาอมุเย็นไซปีมาอมุปีตัวบีการไอปอมาปีบีโลเปียวเรียขามาโลกาลูตามีอาลงพยาชินตาโรมียพิจเจ้าดีนี่เจเชงขามาตีสินาเลคนในคนปีเดตัวเจ้านามาโรชิมมาเรกุโรเยซูดีตุยะโลกุปีสงเดอขามาตมาโนมียปอมาชิโลตะเกโดเดียเต็นตัวเต็นตามียอาเพียนสุตองปีสุตองเดอขามาငွေရေးကြီးနဲ့ပါဝင်ပြီးနေအတီးတီးမှာရှိတဲ့ evangelist များကိုထပ်ပြီးတော့လွတ်တဲ့နေရာမှာသူတို့ပေါ်မှာဗိတ်ဒိတ်ချင်းပြီးတနာတော်မူပါစိတ်နှလုံးထဲမှာ compassion ပြီးတော်မူပါပြုံးဆောင်သောဝိညာဉ်များကိုချစ်ချင်းမေတ္တာရှိနိုင်ဖို့ရလက်ကိုရရှင်အတိငင်ပြီးတနာတော်မူပါအောင်မြင်ခြင်းနဲ့ကိုရောမှာပဲရှိတယ်ဆိုတာတာသမီများသိနိုင်ဖို့ရလေအတိငင်ပြီးတနာတော်မူပါနေတိတိမရှိတော့ village evangelist များပါစတာများပေါ်မှာလေကိုရရှင်အန်အောဘွေလုတ်ပြီးတနာတော်မူပါအခုကျွန်တော်တို့ UPC အနေနဲ့တောင်ပိုင်းဒေသမှာ mission field တာဝန်ယူတဲ့နေရာမှာ evangelist 7 ယောက်ရှိတယ်သူတို့ပေါ်မှာလည်းအန်အောဘွေလုတ်ပြီးတော်မူပါသူတို့နဲ့တူပါရှိတော်မူပါတွေ့တော့ပုဂ္ဂိုလ်ဦးတမရနဲ့တွေ့တဲ့အချိန်မှာခရစ်တော်အကြောင်းကိုပြောင်းနိုင်တော့စိတ်တဘောထားရဲရဲတော့စိတ်တဘောထားကိုပြီးတနာတော်မူပါတခြားဒီတာမရှိတော့ evangelist များပေါ်မှာလည်းကိုရရှင်ရဲရဲချင်းပြီးတော်မူပါလှုပ်ရှားတဲ့နေရာမှာလည်းသူတို့ปัสสัตการนี่ทุดเดดีตนากุเลก้าวจีปีเลียดเบเดชิดปีชิดอาเป็นเอาเมียนมุปีตนาโรมูบาจนเราลูตาจูสามุมาพินในบากุโรเบเดชิดอลูชีบายวิ่งเงินล้านเปียชลูชีบายอาลงจนเราลูตามันเล่าในเดียกุโรมาตั้นในเดียมาชีเจ้ากุตาตามีเมียevangelist เมียอมูรสองเมียปอมาเลยตีสินาเลในคนปีโรมูปีกุโรกุอากุในคนปีตนาโรมูบาอีอาลงกุสุตองเรียขามาตาตมีเมียกุชิดอมุโรคริสโตเยซูพยายนามากุตาอเมปิเวสุตองบาเยอาเมนฮาเลลูยา